Miss Gurren Lam Yama Ye Zagadien Lame Nasang Ayao Ha Praida Longan Rui Lopu Ne Khidua Longan Mien Dien Bu Sure Yiyo Jati Ne Nibiro Namao Ne Baita No Miu Haong Pawein Magui Dwa Wai Ten Shari Niyari Gu Khi Ito Khe Cha Waare Nibiro Miu Ga Ni Magui Miu Ba Gu Julai Nasa Shia Niya Saatin Khi Ito Khe Cha Bi Gaba Amo Ne Sien Wun Gere Piu Miu Haong Tung Gure Ga Da Khu Pshite Baita No Miu Haong Gu Shao La Khe Waare Diniya Gu La Jeng Gera Cha Bi Lu Atlame Pen Piu Ga Pyo Bi ไปเดินดูกูลาลามันแค่เนี่ยยุ่ยเชื่อมุ่งเชื่อตัวลูกคิดว่าลุงเอ็มยันดียิ่งมีมีอะไรลูกไปเดินเนี่ยลูกเปลี่ยวไปเลยแต่ไม่รู้ปมมันอันนี้เนี่ยส่วนใหญ่ดีลุงเนี่ยอยากเข้าเรียนบ้านเนาะคุณลุงมีมิสกรานฟามิลี่เนี่ยดูช่วยตัวเองขาจ้าร้องปมมันมีตาส่วนไหนไม่อยากพิมพ์เนี่ยหนูเลยอยากเข้าที่เนี่ยไปเดินดูส่วนไหนไม่ลาเจนแค่ขาจ้าวไปทำไมอาจารย์ค่ะมันเต้นลูกคู่ขาจะมาอยากเข้าเรียนด้วยเอเยี่ยวันตามีมา
ပဝန်းကျင်ထိန်းသိမ်းရေးအတွက်အမှိုက်ကောက်တာအခမဲ့စီကံဘူဝရိုက်တာနဲ့နီကလီထိန်ကျောင်းတွေမှာအလှမဲ့25ရောက်စလုံးလိုအပ်ပေးခဲ့ပါတယ်အလှမဲ့နောက်ဆုံးစင်ပြိုင်ပွဲမှာစုမျိုးစားငါးခုရှိတာကြောင့်ခေါင်းစဉ်လိုက်ပရိုက်တာလုပ်ငန်းတွေလုပ်ဆောင်နေတာဖြစ်တယ်လို့ဟယ်လင်မျိုးကစူပါတယ် သမီးတို့မှာအခုပေါ့နော်တိုင်တယ်ငါးခုရှိပါတယ်အဲ့တိုင်တယ်ပေါ့နော်ခေါင်းစဉ်လေးတွေနဲ့အညီသမီးတို့ကပရိုက်တာလုပ်ငန်းတွေလုပ်တယ်သဘာပတ်ဝန်းကျင်လုပ်ငန်းတွေလုပ်တယ်ပြီးတော့ပေါ့နော်မိဘမဲ့ကလေးတွေစောင့်ရှောက်ရေးပညာရေးဖောင်ဒေးရှင်းတွေအခုဆိုလို့ရှိရင်သမီးတို့ရောက်ရှိနေတာကတော့မကွေးမျိုးရဲ့ပေါ့နော်ဂီယူနာဖောင်ဒေးရှင်းပေါ့နော်အဲ့ဒီကိုရောက်ရှိနေပါတယ်ရှင်ဒ
ပါတယ်လို့သူသက်ဆူညွန်ကဆိုပါတယ်။အလှမယ်ရီဟာခီးစဉ်နောက်ဆုံးရဇူလိုင်30မှာတော့မကွေးတက္ကသိုလ်ကကာယဗလမောင်နဲ့အလှမယ်ပြိုင်ပွဲကိုလည်းတွားရောက်လည်လာခဲ့ကြပါတယ်။ဘွားရဲ့အတွက်ပေါ့နော်သွားပြီးထူတန်းခဲ့ပါတယ်ဘွားရဲ့အတွက်ဆိုတော့ဘွားရဲ့ကျမ်းမာရဲ့ဘွားရောမကျမ်းမာရဲ့ဘွားရောအများကြီးရှိပါရဲ့သူတို့ကျစစ်ခန်းမှာတော့ကျမ်းမာရဲ့ဝန်းနေရပါတော့သူတို့တသမီးရှင်နေရတဲ့သူတို့ကဒီမှာလာပြစ်ထားရပေါ့အဲဒါကြောင့်လည်းဝန်းနေရပါတယ်ဒီမှာကျောင်းလည်းဒီကခလေးကျွတ်ရေးအကြောင်းဆိုတော့ခလေးပြခလေးလေးရကဒီမှာအများကြီးနဲ့ကျုံကျော်ပြောတက်တက်ကြွကြွဖြစ်နေတဲ့ခလေးတွေတွေ့ရတယ်စစ်ခန်းမှာကြည်လူမိပါရဲ့ရှင် Miss Greenland မြန်မာ2014နောက်ဆုံးအဆင့်ပြိုင်ပွဲကိုဩဂတ်လတတိယပတ်ထဲမှာရန်ကုန်မှာကျင်းပဖို့ရှိပြီးမစ္စတာဆူရဟာမင်းသမီးတွေလိုမော်ဒယ်တွေလိုအသက်မိုးဝမ်းကြောင်းရတာမဟုတ်ဘဲနိုင်ငံနဲ့ပြည်သူကိုကူစားပြုရတာမလို့အထွေထွေဗဟုသုတရှိဖို့ဒီခီးစဉ်ကိုစီစဉ်တာပါလို့ကိုဟန်စောလက်ကဆိုပါတယ်။ဟုတ်ကဲ့မစ္စဆိုတာကတော့ပေါ့နော်မော်ဒယ်လို့ဆိုရင်တော့ professional ပေါ့နော်မစ္စဆိုတာကတော့ဒီလို professional နဲ့အသက်မိုးဝမ်းကြောင်းပညာရတစ်ခုမဟုတ်ပါဘူး။ဂုံဒူးပွေတူတစ်ခုပါ။အတိုင်းပြည်ရဲ့ကိုစားပြုပေါ့နော် representative တရားအနေနဲ့နိုင်ငံမှာရှိတဲ့အမျိုးသမီးတို့တရားလုံးကိုစားပြုရလို့တရားအဖြစ်ရွေးချယ်ရှင်ပြိုင်စေလွတ်ချင်းခံရတဲ့ပုံကဖြစ်တဲ့အတွက်နိုင်ငံရဲ့ current affair တွေကိုသိဖို့လိုအပ်ပါတယ်။ကိုယ်နိုင်ငံရဲ့အကြောင်းပေါ့နော်ထဲထဲဝင်သိဖို့လိုပါတယ်။ဒါကြောင့်မို့ကျွန်တော်အနေနဲ့စင်မမရိုးရှင်ပြိုင်ရတဲ့ပွဲတင်ပေါ့နော် extension ဆိုရပေါ့နော်လေးလာရဲ့ခီးစဉ်တွေနဲ့စီစဉ်ပေးရခြင်းဖြစ်ပါတယ်ခင်ဗျာ။